ဆလံလေးရဲ့ဆမဒေါက်တာမတယောက်ကတော့အေးအေးလူလူကာမောင်းလာခဲ့ပါတယ်သူကအေးအေးလူလူကာမောင်းဝင်မလေဘေးကငနေသားဘွေကသူ့ကိုပြဿနာလိုက်ရှာပါတယ်ပြဿနာလိုက်ရှာတော့မိမတဘာဝပြန်ကြော်တုံးမိခဲ့တာပေါ့အဲ့လိုကြော်တော့တော့ဘေးကငနေသားကဒေါသထွက်သွားပြီးကားကိုရှိကပိတ်ရက်ကဒေါတာမမကိုစပယ်ရှယ်ကျွေးဘူးကားပေါကဆင်းလာခဲ့တယ်ငနေသားကားပေါကဆင်းလာတော့ဆရာမလေးချောချောနဲ့မှန်တကားကိုပိတ်ထားလိုက်ရပါတယ်ဘသူ့ကိုအခုညတော်လို့တောင်းလို့မသိပဲအသားကြီးလေးတဆတ်ဆတ်တုံးလို့နေပါတယ်မှန်ပိတ်ထားတော့ငနေသားကားကိုရိုက်ခွဲဖို့ဒေါသထွက်อยูရတယ် အဲရှင်စစ်သားကိုတော့ကြောင်ရောက်လာပြီးသူ့လက်တွေကထုတ်ကိုဆွဲလူကရိုက်ရှိုးလိုက်တော့ငနေသားလေးတုတ်စီတင်သွားတော့တာပေါ့အဲရှင်ဂျာမတ်ကားတွေကကြောက်နေတဲ့ဆရာမထွက်လာပြီးစစ်သားကိုကိုကျူးတင်ကြောင်းပညာတရကပြောတယ်။စစ်သားကိုကိုရဲ့ယောက်ျားပီသားလေးလုံရဲနဲ့ယူနေပေါင်းကိုကြွေတာပြီးဒေါက်တာမလီကတော့နောက်ကနေတပီတမော်လိုက်ချိနေကြတာပေါ့တကယ်တော့ဒေါက်တာမလီရဲ့အိမ်အောင်ရှိသူဖြစ်ပြီးတော့သူ့ယောက်ျားနဲ့အတူတူဆေးရုံပွင့်ထားတဲ့သူဖြစ်ပါလိမ့်ဒေါက်တာမလီမှာသူ့ရဲ့လက်ထောက်ပေါ်ရော်ရော်နက်စမတ်တယောက်လည်းရှိပါတယ်နက်စမတ်လေးကအရန်ကိုအလှကြိုက်တဲ့ကောင်မလီတယောက်ဖြစ်ပါလိမ့် ရောက်ကြပြတဲ့သူကအပေါ်ထပ်မှာရုံးတိုင်ပြီးသူ့ရဲ့လက်ထောက်နက်စမလေးတွေကလည်းချောလေးတွေជីပါပေး။ဒါပေမဲ့ဒေါက်တာမားကိုခဏခဏအပေါ်ထပ်ကိုကူအောင်ဖို့ဖုန်းနဲ့လှမ်းလှမ်းခေါ်တက်ပါရတယ်။ဒေါက်တာမားနဲ့သူ့ယောက်ျားကူအောင်နေတဲ့ကိစ္စကိုသူ့ယောက်ျားနဲ့တိတ်တိတ်ပုံဖြစ်နေတဲ့နက်စမကတွေ့သွားပြီးဒေါသထွက်သွားတယ်။ဒေါသထွက်သွားတော့အဲအင်းညမိတ်ဆုံစားပွဲမှာဘေးကငနေသားတက်ကောင်နဲ့ဘလူးပလဲလှုပ်ပြတယ်။နက်စမကဘလူးပလဲလှုပ်ပြတော့ဒေါက်တာမားရဲ့ယောက်ျားအထံကောင်နဲ့နှ வாய் နာမှုတို့လိုတရှူရှူနဲ့ဖြစ်လို့နေတာပေါ့။အဲအင်းညမိတ်ဆုံစားပွဲကိုပရရော်နက်စမလေးတို့送တွေ့လဲလာတက်ပါရ ဒေါက်တာမရဲ့ယောက်ျားထံကဝလူချင်းတဲ့အချင်းကိုစောင့်ပြီးတိတ်တိတ်ဘုန်းနတ်စမကိုနှာခေါင်းထဲအတင်းထိုးဖို့ကြံနေ။ဒီလိုနဲ့သူတို့ပြန်ပြီးအစီအပြေသွားခဲ့ကြရပေတော့။နောက်ထရင်မနဲ့မှာတော့ဒေါက်တာမလေးရဲ့စေယုံကိုစစ်သားကူကလိုက်လာခဲ့ပါတယ်။သူ့ရဲ့ရောဂါကိုလာပြခြင်းပဲဖြစ်ပါတယ်။ဒေါက်တာမလေးကအကြွေးအထူးသီးတန့်ကူရက်စရာဝင်မှမဟုတ်လို့ဘေးနားကလူနာငယ်တွေကလည်းရစ်တေးတေးအမြဲလုံနေတာခံရပါတယ်။ဒါကြောင့်လီမှာရင်းနေတဲ့လောင်းငေတာနတ်စမလေးတွေကိုအိမ်အောင်ရှိရတဲ့ထိချနေရတဲ့သူ့ရဲ့အဖြစ်ကိုရှင်ပွင့်ပါပဲ။ တရက်မှာပေါ်တိုနက်စမလေးကသူ့ရဲ့ဘဲနဲ့သွားတွေးဖို့အတွက်ဒေါက်တာမစီခွင့်လာယူတယ်။လို့နဲ့ဒေါက်တာမကလည်းခွင့်ပေးလိုက်တဲ့ပေါ့။တောင်းလာကြမှာစစ်သားကိုကိုရောက်ရှိလာပြီးတော့သူ့ရဲ့ယောဂအချင်းတွေကိုလာပြောပါတယ်။ထူးထူးဆန်းဆန်းသူ့ရဲ့ယောဂကမြင်းနဲ့အီကြာကွေးထောင်နေတဲ့ယောဂပဲဖြစ်ပါတယ်။ဒေါက်တာမကလည်းဆရာဝန်မမလို့သူ့ရဲ့အီကြာကွေးကိုချုပ်ပြီးပြလိုက်ရတယ်။အဲ့မှာဟိုကစပယ်ရှယ်ကင်လိုက်တာပေါ့။စပယ်ရှယ်ကင်ခံလိုက်ရလို့ဖင်တချောချောဖြစ်နေတဲ့စစ်သားကိုကိုကကံမကောင်းရှာပါဘူး။ဘာဟုတ်လဲဆိုတော့ပေါ်တိုနက်စမလေးကလည်းသူ့ကိုနောက်ထပ်စပယ်ရှယ်ထပ်ကင်လိုပဲဖြစ်ပါတယ်။မိမဖြစ်သူကအလုပ်တွေလုပ်နေတုန်းတော့ ရောက်ကြဖြစ်သူတန်ကောင်ကတော့ဒေတေဘုန်းနတ်စပါလေးနဲ့ခွေးဆက်ခင်းပြီးပျော်မြူးလို့နေပါလေ။တရက်မှာဒေါက်တာမလေးတော်ပัฒနာအကူအညီတက်ပါလေ။အဲဒီတော်ပัฒနာကတော့ပဲမြေကောင်တန်ကောင်ကသူ့ရဲ့ပဲမြေကဆေးတွေဘလောက်တော်တော်သက်ခွားသီးပြင်လာတဲ့ကိစ္စနဲ့ပတ်သက်ပြီးပြသနာရှာခိုင်းခြင်းဖြစ်ပါလေ။ဒေါက်တာမလေးကလည်းပဲမြေကိုဘလုံမသက်ခွားသီးပြောင်းလို့လို့မရတဲ့ကြောင့်ရှင်းပြပြင်မမရခဲ့ပါဘူး။အဲဒီအချိန်ထောဆန်တိုင်းစစ်သားကိုကိုဝင်လာပြီးတော့ပဲမြေကောင်ကိုတီးတယ်။ဒါပေမဲ့ဒီတချီတော့ပဲမြေကောင်ကအတူလေးနဲ့ထိုးလိုက်လို့လက်ရှောင်ပါပါလေ။ပဲမြေကောင်အတူနဲ့ထိုးထွက်တဲ့တန်ယာကိုဒေါက် ဧချင်းစစ်သားကိုကိုကညလာစားဖို့ဖိတ်တယ်ဒေါက်တာမမလည်းပြုံးရုံးရုံးနဲ့လက်ခံလိုက်တာပေါ့အိမ်ပြန်ရောက်တဲ့အခါအပြိုပေါ့ရှုံးတော့အလှတွေဆွတ်ဆက်ပြင်နေပါလေစစ်သားကိုကိုကလည်းစမဲကြာကြဝတ်လာပြီးကားတစ်စီးနဲ့လာကြိုပါတယ်လူချင်းနဲ့စကားသိုင်းလေးတဲ့နေရာမှာဝိုင်းပလင်းနေပါရင်းနဲ့ romantic ဆက်ဆံဧကန်နေဒေါက်တာမလီယာတော့ပြုံးမဆုံးမမဆုံးဖြစ်လို့နေတာပေါ့ညရောအပြက်ကိုပြန်တွေ့ပြီးဒေါက်တာမလီယာအလုပ်ထဲမှာလည်းပြုံးရုံးရုံးလှုပ်လှနေပါလေအဲဒီချိန်ပရိုနက်စမမရောက်လာပြီးလာဆက်စုတယ်ဓာတ်နဲ့သက်ကြရော်ဖော်ရော်လုပ်ပြီးရောရှာလိုက်ရတာပေါ့ ဒေါက်တာမလီရဲ့ထန်းကောင်းယောက်ျားကသူ့ရဲ့တိတ်တိတ်ဘောနပ်စ်မလေးကိုရုံးခန်းထဲခေါ်ခေါ်ပြီးကူအောင်လို့နေပါလေ။ကန်ဆူချင်းတော့ဒေါက်တာမဟာသူ့တို့နှစ်ယောက်ကူအောင်နေတာကိုကိုပပေါ်ကနေသိစင်တွေ့သွားတယ်။ဒါမှမဟုတ်လေတပ်ပဒနာမရှာပဲနဲ့အင်ကိုယ်ပဲအေးအေးလူလူပြန်လာခဲ့တယ်။သိချင်းအောင်ဆောင်ပြီးຫມို့ကိုကိုလှုပ်နေတာမို့လို့အဟိုတာလှုပ်ထားတဲ့ထန်းကောင်းယောက်ျားကလက်ဆောင်ပေးပါလေဝယ်ပြီးမှညချူသေးတယ်။ဒါမှမဟုတ်ဒေါက်တာမလီကတော့ပြုံးစိစိနဲ့ပဲလုံနေခဲ့ပါလေ။အားလည်းရုံးနေပိတ်ကြတော့ဒေါက်တာမလီရဲ့ယောက်ျားအထန်းကောင်းကအပန်းပြေကြီးတွေ့ဖို့သူ့မိန်းမကိုလာပြီးဝင်တောင်းနေ။ ယောက်ျားဖြစ်သူအတွက်တော့ဒေါက်တာမလီရလည်းစစ်သားကိုကို့ကိုနဲ့အတူတူအပန်းဖြေခရီးထွက်ဖို့စီစဉ်လိုက်တယ်။ဒီလိုနဲ့ဒေါက်တာမလီရဲ့ပရိုနက်စမလီရဲ့ပရိုနက်စမလီရဲ့ဘဲရဲ့စစ်သားကိုကိုရဲ့လေးယောက်ခရီးထွက်ခဲ့ကြပါလေ။အရန်လာတဲ့တဘာဝရှုကင်းလေးတွေရှိတဲ့နေရာမှာသူတို့စခန်းချခဲ့ကြတယ်။အဲဒီမှာရွက်ပြင်းတဲကြီးတစ်ခုထိုးပြီးတော့မှကြော်ပြောချက်လို့စားတော့နေကြတာပေါ့။စစ်သားကိုကိုကလည်းမိန်းကလေးတွေကိုအေးစင်နေပြီးယောက်ျားလေးနှစ်ယောက်ပဲဟင်းချက်မဲ့အကြောင်းပြောတယ်။အဲလိုနဲ့ဒေါက်တာမနဲ့နက်စမတို့ကတော့တောထဲကိုလျှောက်ထွက်ခဲ့ကြတာပေါ့။ လန်ရှောတွွားကြရင်လည်းနက်စမာလီကညကြရင်သူ医ဆ ाने တတူကူအောင်မှုဆရာဝန်မလေးကိုတိုင်မြင်တယ်။ဒေါက်တာမလေးကလည်းဟင်းချက်နေတဲ့စေတာကိုကိုနာမသွားပြီးရေးဒီရေးဒီနဲ့သွားလို့နေတာပေါ့။စေတာကိုကိုကလည်းမကြီးချပါဘူးတော်တွေကလေးချပေါ့နေတဲ့ပိုင်းရည်ကိုကူပြီးဆရာဝန်မလေးကိုလက်ဆောင်ပေးတယ်။ဒေါက်တာမလေးကတော့ပြုံးမဆုံးမဆုံးဖြစ်လို့နေတာပေါ့။ညကျတော့၄ရက်သားမိဘုံပို့ပြီးဆားကြတော့ကြတယ်။နက်စမာလီနဲ့သူရဲ့ဘယ်တွေကတော့စောစည်စီကူအောင်ကြဖို့တဲတဲကိုဝင်သွားခဲ့ကြပါပြီ။၄ရက်ထဲဂျန်ခဲ့တဲ့ဒေါက်တာမမနဲ့စေတာကိုကိုတို့ကလည်းကူအောင်ကြဖို့တိုင်မြင်ကြပါတော့တယ်။ လိုနေအင်းညာကသူတို့နှယောက်လေကုောင်းဖြစ်ခဲ့ကြရပေါ့အာလိယမကကုောင်းမိပြန်လာတဲ့ဒေါက်တာမမကတော့အဲ့ဒီအကြောင်းကိုပြန်ပြန်တွေးပြီးပြောပြမှုလို့နေပါတယ်မမတိချရတဲ့သူယောက်ျားထန်ကောင်းကတော့နှွားကြီးလုံးလုံးဖြစ်လိုနေတာပေါ့အယူ့ကိုမေတ္တာကျွေးမိတဲ့အတိုင်းပဲစေတားကူကွာဒေါက်တာမလေးရဲ့ဆေးရုံအောက်ကိုခဏခဏလာလာဆောက်ပါတယ်တ냐မက간ဆိုခြင်းတော့ပေးမြတိုးအဆုနယ်တွေ့တယ်ပေးမြတိုးအဆုဟာစေတားကူကူကိုကော်ပြားရင်တီးဖို့ခြံနေကြတာပါဒါပေမဲ့ဟိုဘဲကမင်းသားမှု၄ရက်တရက်လေသူပဲနိုင်ပါတယ်ຫມောက်သွားတဲ့၄ရက်လုံးကတော့အချုပ်ခံကိုမြင်လိုက်ရတာပေါ့ တိုင်းမယ့်အိကိစားဖြစ်ွားပြီးနောက်ပိုင်းမှာစစ်သားကိုကိုကမလာဖြစ်တော့ပါဘူး။ဘာလို့လဲဆိုတော့သူကနေပြောင်းရတော့မှလို့ပါ။စစ်သားကိုကိုနဲ့ဒေါက်တာမမတို့ဇုံလွဲခုတ်ပြီးပြန်လာတော့သူ့ယောက်ျားနှမကြီးကတွေ့သွားတယ်။ကိုအာသာသူများမို့လို့ကိုကိုဆားနေပြီမဲ့ကိုမောင်ကိုသူများကိုစားထားတဲ့အခါမှာတော့နှမကြီးကဆက်ပြတဲ့လိမ်ပြောက်တယ်လို့တရှူတရှဲဖြစ်လို့နေပါလေ။ကန့်စိုးချင်းများစွာနဲ့သူ့ကိုကိုသူများဝင်အောင်သွားခဲ့ပါပြီ။ ဒီဆက်ကားလေးကနောက်ပိုင်းမှာ scan ID နဲ့ပြီးသွားခဲ့ပါရင်ဒါမှမဟုတ်ကျွန်တော်ကဘယ်တော့မှ scan ID ကိုမကြိုက်တဲ့အတွက်ကြောင့်မို့လို့ဒီနေရာမှာပဲရပ်လိုက်ပါရစေ။တကယ်ချင်းတို့က Google နဲ့ဇလန်ဆက်ွက်တွေကိုသိချင်ရင်တော့ Telegram ကကျွန်တော် channel ကိုလာပြီးကြည့်လို့ရပါတယ်။အားလုံးပဲ channel လေးကို subscribe လုပ်လို့လည်းနေပေးကြပါဦး။ See you ပါဗျာ။